မင်္ဂလာပါပြည်စုံ entertainment.com ကနေကြိုဆိုပါရခင်ဗျာကျွန်တော်တို့မြန်မာတွေဟာရှေးရခင်ခေတ်များကတည်းကကိုထီးကိုနန်းကိုစာပေရင်ကျေးမှုတွေနဲ့နေထိုင်လာခဲ့ကြတဲ့လူမျိုးစုတွေပဲဖြစ်ပါတယ်အနောက်ယထာမင်းတရားကြီးလက်ထက်ပထမမြန်မာနိုင်ငံတော်ဖြစ်ခဲ့တဲ့ပုဂံကြီးဟာယခုအခါမှလည်းကမ္ဘာအမွေအနှစ်သို့ပြောင်းလဲပြီးမှတ်တမ်းတင်ခြင်းကိုခံခဲ့ရပါတယ်ပကံမီကိုရှင်အရဟံမရောက်ခင်ထေရဝါဒဗုဒ္ဓသာသနာမပေါ်ပေါက်ခင်အချိန်တုန်းကပကံမီမှာအကြီးကြီးအယူဝါဒတွေလည်းရှိခဲ့ကြပူပါတယ်ဟုတ်ကဲ့ဒီတစ်ခေါက်တော့ပြည်စုံ entertainment.com ကပရိသတ်ကြီးအတွက်သမီးပြိုတိုင်းကိုပန်းဦးဆက်သားခဲ့ရတဲ့ပကံခစ်တုန်းကအကြီးကြီးတွေရဲ့အကြောင်းကိုကျွန်တော်လေးလာမှတ်သားသိရှိသလောက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးဟာအကြီးကြီးဆိုင်ရာစာအုပ်စာပေများတဲ့ကဘူတုဒ္ဒရတွေကိုရည်ရွယ်ပြီးစောင်းပါတချို့ကိုတင်ဆက်ဖော်ပြခြင်းသာဖြစ်ပါတယ်။အရင်ဆုံးအနေနဲ့ကတော့ကျွန်တော်ရဲ့အစီအစဉ်မစခင်မှာကျွန်တော်ရဲ့ YouTube Channel လေးကိုလည်း Like Share Subscribe နဲ့ပါဝင်ကူညီပေးကြပါအောင်လို့တောင်းဆိုလိုက်ပါတယ်ခင်ဗျာ။ပကံမီဟာထေရဝါဒဗုဒ္ဓသာသနာစတင်ထွန်းကားပြန့်ပွားရာနေရာဖြစ်တဲ့လျောက်ဖရာပထူပေါင်းများစွာတည်ရှိတဲ့အံ့ဖွယ်ရာနေရာတစ်ခုလည်းဖြစ်ပါတယ်။မကြသေးခင်ကပဲပကံမီဟာမြမတမိုင်းဝင်အမွေအနှစ်ကနေကမ္ဘာတမိုင်းဝင်အမွေအနှစ်သို့ပြောင်းလဲသတ်မှတ်ချင်းခံခဲ့ရတဲ့အထင်ကြီးကကမ္ဘာအမွေအနှစ်ကြီးတစ်ခုလည်းဖြစ်နေပြန်ပါတယ်။ဒီလိုဖရာပထူပေါင်းများစွာနဲ့သာသနာတော်တစ်ချိန်ထိုးတိုးတက်ခဲ့တဲ့ပကံမြင့်ရဲ့တမိုင်းမှာတော့လူအများစုရဲ့အတွေ့အထိမှာအကြီးကြီးတို့ရဲ့အခန်းကဏ္ဍဟာလည်းစိတ်ဝင်စားဖွယ်အဖြစ်ပါဝင်လာတာကိုတွေ့ရှိရပါတယ်။အကြီးကြီးတွေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့အနောယထာမင်းခစ်မတိုင်ခင်နဲ့အနောယထာမင်းခစ်နောက်ပိုင်းပကံခစ်မှစတင်တမုတ်ပြုပြောဆိုရမှာပါ။ဖြူစာပေ၊မွန်စာပေနဲ့ပါဏိပါဒာတို့ဟာအနောယထာမင်းခစ်မတိုင်ခင်ကတည်းကပေါ်ပေါက်လာခဲ့တာဖြစ်ပြီးအနောယထာမင်းခစ်နောက်ပိုင်းမှသာမြမစာပေစတင်ထွန်းကားလာတဲ့ခစ်လို့သတ်မှတ်လို့ရပါတယ်။အဲဒါကြောင့်မလို့အကြီးကြီးတွေတကယ်ရှိလားမရှိဘူးလားဆိုတာကိုတေချာပေါက်ပြောဖို့ကတော့အတော်လေးကိုခက်နေပြန်ပါတယ်။အကြီးကြီးတွေဟာတကယ်မြမတမိုင်းထဲမှာမရှိခဲ့ရင်ရှင်းပြရစရာမလိုပေမဲ့18ရာစုမြမစာပေအလွန်ထွန်းကားခဲ့တဲ့ညောင်ရက်ခေတ်ရောက်တဲ့အခါမှာဥက္ကလဟာတကောင်းခေတ်ရာဇဝင်တေခေတ်ရာဇဝင်ပကံရာဇဝင်တောင်ဟူရာဇဝင်စားတဲ့ရာဇဝင်များအားလုံးကိုစူးစီးပြီးမြမတနိုင်ငံလုံးနဲ့ဆိုင်တဲ့မဟာရာဇဝင်ကိုရေးသားတဲ့အခါမှာတော့အကြီးကြီးတွေရဲ့အကြောင်းကိုထည့်သွင်းရေးသားထားတာကြောင့်အကြီးကြီးတွေဟာအမှန်တကယ်ရှိခဲ့တယ်လို့ယုံကြည်လက်ခံရတော့မှာပါအကြီးကြီးတွေဆိုတာဟာလူနဲ့အပြုအမူယူဝါဒတူရှိတဲ့ရှင်ညောင်များဖြစ်ကြပါတယ်အကြီးကြီးလို့ခေါ်တဲ့ဝေါ်ဟာရဟာအာရိယဆိုတဲ့ပါဠိဘာသာစကားကဆင်းသက်လာတာဖြစ်ပြီးပုံတော်ဝါဒတုတ်အရာရှင်ပုံတကကအစပြုပြီးတရေခိတရာကနေပကံခေဥအထိခေအဆက်ဆက်လိုက်နာခဲ့တဲ့ယဟန်တို့ရဲ့မြင့်မြတ်တဲ့အကျင့်တီလာတွေကိုမလိုက်နာလိုတာကြောင့်ကိုယ်ပိုင်အယူအဆတွေကိုထည့်သွင်းကြင်ကြင်ရင်ကွဲလွဲပျက်စီးနေထိုင်ကြတဲ့အယူဝါဒပဲဖြစ်ပါတယ်။တမဝရီမြို့တီထောင်ခဲ့တဲ့တစ်တိုင်မင်းလက်ထက်မှာစ၍မြင့်မြတ်တဲ့ယဟန်သူတော်မြတ်တို့ရဲ့အကျင့်တွေကွဲပြောက်ခါအကြီးကြီးတို့ဟာရုပ်တော်အကျင့်တွေကိုပွင့်လင်းစွာကျင့်ကြံနေထိုင်လာခဲ့ကြပါတယ်။ယဟန်တို့ပြုအပ်တဲ့မြင့်မြတ်သောအကျင့်တို့၌ယဟန်ခံခြင်း၊တိမ်ဝင်ခြင်း၊ကမောဝဖတ်ခြင်းတို့ကိုပယ်ရှားခဲ့ကြပါတယ်။စာပေများမှာလည်းအင်းဝံမေတုတ္တအစချီတော်လေအတွင်းစာသားများမှာ၎င်းတို့ရဲ့ဆန္ဒများအတိုင်းပြင်ဆင်ရေးသားခဲ့ကြပါတယ်။မြင့်မြတ်သောသင်္ကန်းကိုလည်းအနက်အညိုအပြာစားတဲ့အရာတွေကိုနှစ်သက်တယ်လို့ဝတ်ကြတယ်လို့အုတ်ထုတ်ဆောင်ပြီးအစဉ်ပြေဖို့အတွက်စပင်လက်လေးတစ်တဝါအပြင်နှကမ်းမွေးမုတ်စိမ်မွေးထားတဲ့သူတွေလည်းဖြစ်ကြပါတယ်။ကိုယူဝါဒ၌သာသနာကိုကာကွယ်ရန်တိုင်းပညာကိုခံပညာလက်ဝိထိုးတက်ခြင်းပညာအပြင်စင်စီခြင်းမြင်းစီခြင်းလက်နက်ဘုံပစ်ခြင်းတို့ကိုလည်းပြုလုပ်တတ်ကြပါတယ်။အကြီးကြီးတွေဟာရေချိုးမီးလုံတုံးခုံစဲခုတ်ဆိုတဲ့အတတ်ပညာတွေကိုလည်းတက်မြောက်ကြသူတွေပါ။အကြီးကြီးတို့ရဲ့အယူဝါဒ၌ရေချိုးခြင်းဟာခန္ဓာကိုယ်အငြိအကျေးကျခြင်းမှတန့်ဆိုင်ရန်ဖြစ်ပြီးမီးလုံခြင်းသည်လည်းခန္ဓာကိုယ်တွင်မှရှိတဲ့လောဘဒေါသမောဟစတဲ့ကိလေသာတွေကိုလောင်ကျွမ်းစေခြင်းအပြင်မီးလုံခြင်းဖြစ်တယ်လို့ယူဆထားကြပါတယ်။ဒီလိုရေချိုးခြင်းနဲ့မီးလုံခြင်းအယူဝါဒနည်းပညာတွေဟာအိန္ဒိယကဆင်းသက်လာတဲ့နည်းပညာတွေဖြစ်ကြပါတယ်။အကြီးကြီးတို့ဟာတုံးခုံမဲ့တစ်တုံးတွေကိုမြေပေါ်မှာစိုက်ထူပြီးထိုးတုံးတွေပေါ်မှာခုံပြန်ကြောလွှားပြီးတိုင်းကွက်နှင်းချင်းတွေကိုပြုတ်လုပ်တတ်ကြပါတယ်။
အကြီးကြီးတို့ရဲ့ဇဲခတ်ချင်းဆိုတာဟာတန်ပြား၊တန်ဆူ၊တန်ချွန်လက်နက်ပုံဖြစ်တဲ့အသက်ပညာတွေပဲဖြစ်ကြပါလိမ့်ဒီလိုတုံးခုံနီးနဲ့ဇဲခန်းနီးဟာတရုတ်ပြည်မဟာယာနနီးကနေဆင်းသက်လာတာပါအကြီးကြီးတို့ဟာအိုင်လက်ဖွဲ့တွေဆက်သွင်းမော်ထိုးခွင်းနဲ့မန်တိုင်းကာတာတွေကိုလေးလာပြီးကုဋ္ဌတကူတွေကိုပြောပြကလူအများကိုယုံကြည်အောင်လှည့်ပြားဆွဲဆောင်ကြပါတယ်ပုပ်ပားတောင်အနီးမှာရှိတဲ့တမထီအရက်ဟာအကြီးကြီးတို့ရဲ့ဗဟိုဌာနချုပ်ဖြစ်ပါတယ်အဲ့ဒီအရက်ကိုကြောက်စာတွေမှာတမတီလို့ရေးသားမှတ်သားထားတာတွေလည်းရှိခဲ့ပူပါတယ်အဲ့ဒီတမတီအရက်ကနေစပြီးတဖြည်းဖြည်းအကြီးကြီးတို့ရဲ့အယူဝါဒဟာလွှမ်းမိုးလာခဲ့ပြီးတက္ကရာ931ခုနှစ်မှာတော့ပကံမနန်းတက်တဲ့စောယဟန်ဘွဲခံတောင်သူမင်းကြီးလက်ထက်မှာတော့အကြီးကြီးအယူဝါဒကိုတပြီလုံးကိုးကွယ်ရတဲ့အထိဩစွာလွှမ်းမိုးလာခဲ့ကြပါတယ်တောင်သူမင်းကြီးကိုယ်တိုင်ဖျားတီးတဲ့အခါမှာအကြီးကြီးထံမှအကြံဉာဏ်တောင်းခံရတဲ့အထိသူတို့ရဲ့ဩဇာအာဏာဟာလွှမ်းမိုးလာခဲ့ပါတယ်အကြီးကြီးတဦးနဲ့တခြားသူတွေကရံဖြစ်ခင်ဘသူမှမဘသူမှမအကြီးကြီးဘက်ကနေဝင်ရောက်ထိုးကျိတ်ရိုက်နှက်ကြပါတယ်အကြီးကြီးတို့ကိုကိုးကွယ်စီကတ်တဲ့သူဟာအခြားသူတစ်ပါးရဲ့အသက်ကိုတတ်ခဲ့ရင်တော့အကြီးကြီးတွေကပရိယုတ်ပေးရင်ကာမပထာမလွတ်တယ်လို့အယူဆရှိခဲ့ကြပါတယ်မိဘကိုတက်ခဲ့ရင်တော့အကြီးကြီးတို့ကပေးတဲ့အဖြစ်ကင်းကာရာတော့ရုပ်ပေးရင်အဖြစ်ကင်းပြောက်တယ်လို့ယူဆကြပါတယ်။တင်ဟာအာကုတ္တကံတစ်ခုခုပြုလုပ်ခဲ့ရင်အကြီးကြီးတို့ထံမှတောင်းခံပြီးအကြီးကြီးတို့ကခွင့်လွှတ်ပေးရင်ငရဲမှလွတ်ပြီးနတ်ပြည်အထိရောက်တယ်လို့မှားယွင်းသောအယူဝါဒများစွာယူဆခဲ့ကြပါတယ်။ရှင်ဘရင်မအစမူးမတ်တတိတကျွဲပြည်သူအလုံးသာသမီမင်္ဂလာပြုတဲ့အခါမှာအကြီးကြီးတို့ထံပန်းဦးလှုပ်ခါမိုးလေးမှပြန်လှုပ်ပြီးမင်္ဂလာလက်ထက်ထိမ်းများကြပါသည်ထို့သူပန်းဦးမလှုပ်ရင်အစင်လာကိုဖျက်တယ်လို့ဆွဆွဲပြီးကြီးစွာသောအပြစ်ဒဏ်ကိုပေးတတ်ကြပါသည်ပကံပြီးမှဖျားတရားတန်ခါယေဒနာသုံးပါအပြင်လောကနထပမာပေးတနိုးတို့ကို၎င်းနန္ဒကာအကြီးကြီးစားတဲ့ကိုးကွယ်မှုတွေကိုရောထွေးနေတဲ့အချိန်မှာမတန်ရှင်းသောအယူဝါဒတို့တီးရှိခဲ့ကြပါသည်ထို့သို့မင်းဆက်30တိုင်တိုင်ပေါ်ထွက်ခဲ့တဲ့အကြီးကြီးအယူဝါဒကိုအနော်ယထာမင်းမင်းတက်တဲ့အခါမှာမကြိုက်နှစ်သက်တာကြောင့်စကတ်လှူဒန်းခြင်းမပြုလုပ်စေဖို့အတွက်ဒဇဒဇနဲ့ဖျက်သိမ်းခဲ့ကြပါတယ်ရှင်အရဟံပကံပြီကိုရောက်လာပြီးစစ်မှန်တဲ့ထေရဝါဒဗုဒ္ဓသာသနာတည်တံ့ခဲ့တဲ့အခါမှာတော့အကြီးကြီးတို့ရဲ့တကူဩဘာတွေဟာလည်းတိမ်ကောသွားခဲ့ရပါတယ်အဲ့ဒါကြောင့်မလို့အကြီးကြီးတို့ဟာသူတို့တွေအားကိုးစရာရှင်ပြီးမရှိပြည်သူတွေကလည်းမယုံကြည်တော့တာကြောင့်လူအများယုံကြည်မှုရရှိစေဖို့လှုပ်ကြံဇလန်းတွေစင်ခဲ့ကြပါတယ်အဲ့ဒါကြောင့်မလို့တရိခိတရာတွင်အသားစိတ်လွယ်တဲ့တခွတ်ပင်အတွင်းမှာ၎င်းတို့ရဲ့ကျန်းကိုထည့်သွင်းထားရှိပြီး၃နှစ်အကြာအသားစိတ်တဲ့အခါမှာတော့တရိခိတရာမှာမှန်ကန်သောကျန်းတခွတ်ပင်ကြီးအတွင်းမှာရှိကြောင်းအိမ်မက်မှတ်တယ်လို့အနော်ယထာမင်းအားလောက်ရောက်ပြောကြားခဲ့ပါတယ်ဒါပေမဲ့အနော်ယထာမင်းဟာအဲ့ဒီကျန်းစာကိုဖတ်ရှုခဲ့တဲ့အခါမှာတော့အရင်တုန်းကလိုပဲအကြီးကြီးအယူဝါဒဖြစ်နေတာအတွက်ကြောင့်လိမ့်လေသေးဆိုတာကိုသိသွားခဲ့ပါတယ်။အနော်ယထာမင်းလည်းအဲ့ဒီနေရာမှာအဲ့ဒီကျန်းစာကိုမိတိုက်စေခဲ့ရာယနေ့အခါမှာတော့မိတိုက်ကုန်းဆိုပြီးလူအများကသိရှိကြပါတယ်။အဲ့ဒီနောက်ပိုင်းအကြီးကြီးတို့ဟာသူတို့ရဲ့အလိန်ပေါ်တာကြောင့်ရှင်အရဟံနဲ့အနော်ယထာတို့အပေါ်အညှိုးထားလာပါတယ်။အနော်ယထာဟာလည်းအကြီးကြီးတို့ကိုနှိပ်ကွပ်ပြီးအကြီးကြီးနဲ့သူ့ရဲ့တပည့်တွေကိုလူဝစ်လဲစေကာစင်ချီကျုံတဲ့နေရာမှာထဲ့သွင်းအလုပ်စီခိုင်းခဲ့ပါတယ်။အကြီးကြီးတချို့ကတော့မခံနိုင်လို့အထွက်ပြေးကြပြီးပကံအနီးကလက်ထုပ်နဲ့ဆလီစားတဲ့အရက်တွေမှာအကြီးကြီးတို့ခုခံခဲ့တဲ့မိကရုတ်ကျုံမြောင်းတွေကိုယနေ့အချိန်ထိတွေ့ရပါသေးတယ်။ဒီလိုအချိန်မှာတော့အကြီးကြီးတွေဟာတကွဲတပြားစီထွက်ပြေးကုန်ကြပြီးအမြင့်မြို့မှာဖမ်းဆီးရမိတဲ့အကြီးကြီးတွေကိုအေယာဝတီမြို့အတွင်းသို့ပြစ်ချခဲ့ပါတယ်။တချို့သောအကြီးကြီးတွေမှာရှမ်းပြည်နယ်ဘက်ကိုထွက်ပြေးကုန်ကြကဒီလိုနီးနဲ့အကြီးကြီးတို့ရဲ့အယူဝါဒဟာလည်းတဖြည်းဖြည်းမှိမ့်မှိန်သွားပါတော့တယ်။မဟာယာဇဝင်ကျမ်းရဲ့အလိုအရအကြီးကြီးတွေဟာတကယ်ရှိမရှိကိုတသက်ပြနိုင်မှုအတွက်ပြည်တွင်းပြည်ပကပညာရှင်များစွာကရှာဖွေလေ့လာခဲ့ကြပါတယ်။တက္ကရာ1198ခုနှစ်နဲ့1298ခုနှစ်တုန်းကရေးထိုးခဲ့တဲ့ကျောက်စာတစ်ခုမှာသမင်းအပြည့်နဲ့တပိတ်တထောင်ကိုအကြီးကြီးယဟန်တို့အားကတ်လှပါဤဆိုတဲ့ကျောက်စာကိုတွေ့ရှိခဲ့ရပါတယ်ကျောက်စာတက်တည်တစ်ခုအနေနဲ့မလုံလောက်ဖက်နိုင်ရန်စေးပကြီးတွေကိုလည်းအထောက်အကူပြုရှာဖွေခဲ့ကြပါသေးတယ်ခ
Charles Duyese ha me nan tu ywa ani ma phaya tong su ne nan na pinya ku nayan sei pachi mya ma amyo tami mya ko a yi ji rui tham ma pan u hlut de lo thain phat ya de pon ko that man sha phwe twe shi khe pyan ma de di a chat rui ga be a yi ji rui ha ta chain ta ka ga myama tamai ne ma a man ta ke shi khe de lo chanaw lo ha mhat yu nai ba de တမိုင်း ਨੇ မှာအရေးကြီးတွေတကယ်ရှိမရှိဆိုတာထက်ကျွန်တော်စူးစီးလေးလာမိခဲ့တဲ့စာအုပ်စာပေးများကိုဘူးတူရာဖြစ်ပရိသတ်တွေကိုပြန်လဲစူးစီးမျှဝေပေးလိုက်ခြင်းပဲဖြစ်ပါတယ်အရေးကြီးတွေအကြောင်းနဲ့ပတ်သက်ပြီးပရိသတ်တွေကထပ်မံသိရှိခဲ့တယ်ဆိုရင်လဲ comment မှာပါဝင်ဆွေးနွေးပေးသွားဖို့ကျွန်တော်တောင်းဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုဖိုင်လေးတွေကိုအများတန်းစောင့်မျှကြည့်ရှုအားပေးကြတဲ့